ထန်းအကြောင်းတစေတစောင်းຫນွေဥကာလမြူထားသောအခါယင်ထောင်ရင်ဆဲစောင်းမြဲအိုလွယ်ကဓာနှိထွက်စွာခါမချက်လျက်ထန်းပွင့်ထန်းခိုင်ရွှွန်မြိုင်များကလိုင်တာလွယ်လို့တက်တည်နေလေဆိုတဲ့ဝင်ကြီးပရိသတ်ရစာရဲ့ပြာချင်းကိုကြားပူကြမယ်ထင်ပါတယ်။စောင်းကုံနေကူလေယူထားတဲ့ຫນွေဥလာမှာမြင်တွေ့ရတတ်တဲ့ထန်းတက်သမားမိသားစုအကြောင်းရေးဆက်ထားခြင်းပဲဖြစ်ပါတယ်။ထန်းတက်သမားမိသားစုဘဝနဲ့ထန်းတက်ရာမှာအသုံးပြုရတဲ့ကိရိယာများအကြောင်းဆက်ဆိုထားပုံမှာအင်မတန်မှတိမ်မွေ့လှပလွန်ပါတယ်။မြန်မာနိုင်ငံအထက်ပိုင်းအညာဒေသဟာမြန်မာဒလိမြန်မာစရိုက်ကိုမြင်တွေ့ရမယ်မြန်မာအလှပကြီးကားတစ်ချက်လို့ဆိုရမှာပါ။ထန်းပင်ကြီးတွေတဝေဝေပေပင်ကြီးတွေတမတ်မတ်လို့ဆိုရလောက်အောင်ကိုတန်းစီနေတဲ့ထန်းပင်ကြီးတွေကအလှချင်းပြိုင်နေကြပါတယ်။ထန်းဟာမြမလူနေမှုမှာအင်မတန်အသုံးဝင်လာတဲ့အပင်မျိုးဖြစ်ပါတယ်။ရေသွင်းဆိုင်စရာမလိုပဲဆူဆွမြေမှာရော၆သွင်းမြေမှာပါပေါက်ရောက်ပါတယ်။လေကင်းရကင်းထဲမှာလည်းအဖြူရှူပေါက်ရောက်နေနိုင်တဲ့မြမယတနာတစ်ပါးပဲဖြစ်ပါတယ်။ထန်းပင်ဟာပူပြင်း၆သွင်းတဲ့ရာသီဥတုကိုကြိုက်နှစ်သက်တာကြောင့်မြမနိုင်ငံအထက်ပိုင်းတွင်အများဆုံးတွေ့ရတတ်ပါတယ်။ထန်းပင်ရဲ့ပင်စီလုံးပတ်ဟာအချင်းနှစ်ပေမျှရှိတတ်ပါတယ်။ပြမ်းမြအမြင့်ပေ40မှ60အထိမြင်ပါတယ်။ထန်းပင်တွင်အဖိုနဲ့အမပင်ဆိုပြီးရှိပါတယ်။အကျန်းအဖြစ်ပန်းပွင့်တဲ့အပင်တွေကိုအမပင်လို့သတ်မှတ်နိုင်ပါတယ်။ထန်းတက်တောင်သူဟာဖြောင်းတန်းပြီးမြင်မလှတဲ့ထန်းပင်တက်ရာမှာကျွမ်းကျင်ရပါတယ်။ပစ္စည်းကရိယာဆောင်အောင်စုရပါတယ်။အလင်းသင်းလို့ထန်းတက်ရာမှာအသုံးပြုရတဲ့ပစ္စည်းတချို့ကိုမိတ်ဆက်ပေးပါရစေ။ရင်းထောင်ရင်ထောင်းနဲ့ထန်းတက်သမားခွဲကြလို့ကမရပါဘူး။ရင်ထောင်းဆိုတာကတော့ထန်းပင်ခြေရင်းမှာကတ်ထောင်ရတဲ့လေကားပဲဖြစ်ပါတယ်။မာကျောခိုင်ငတ်ဖြောင်ပြူးတဲ့ဝါကိုအသုံးပြုရပါတယ်။ထန်းပင်အနေအမြင့်ပေါ်မူတည်ပြီးဝါတပြံမကလျင်ဝါထက်ဆက်ရပါတယ်။ထန်းသမားဟာရင်ထောင်းတစ်ခုနဲ့ထန်းပင်ပေါင်းများစွာကိုတက်ရောက်လို့ရှိပါတယ်။ရင်းဆွဲဆိုတာကတော့ထန်းပင်ပေါ်ကနေတွဲချထားရတဲ့လေကားတစ်စင်းပဲဖြစ်ပါတယ်။လေကတိ14ပါရှိတပါတယ်ရင်ထောင်းတူရှင်နဲ့ထမ်းပင်အမြင့်ပေါ်လိုက်ပြီးရင်းဆွဲဖွဲ့ရတာမို့ထမ်းပင်တပင်မှာရင်းဆွဲတစ်ခုထားရှိကြပါတယ်ဒါထန်းတက်သမားရဲ့ဒဇာပလာတွေထဲမှာထန်းလီတာဆိုတာကမပါမဖြစ်အရေးပါပါတယ်ထန်းကင်လီယာမှာအသုံးပြုကြပြီးထန်းရွက်ထန်းဆောင်ခုတ်ရာမှာသုံးတဲ့ဓာတ်ကိုတော့ထချွန်ဓာတ်လို့ခေါ်ကြပါတယ်မြူအိုထန်းတက်ရမှာမပါမဖြစ်မြူကတော့ထန်းရည်ကြိုက်သူတိုင်းသိကြပါဗျ။မြေကြီးနဲ့မိဖုတ်ထားတဲ့အိုးဖြစ်ပြီးထန်းရည်ချိုခံဖို့အသုံးတည်လာပါဗျ။မြူအိုးတအိုးမှာထန်းရည်2လီတာခန့်ဆန့်ပြီးထန်းပင်တစ်ပင်တက်ဖို့မြူအိုး10အိုးလောက်စောင့်ယူသွားရပါဗျ။မြူအိုးများကိုကျိုးနဲ့ဂွင်းလောက်ချီကထန်းတက်ကြရပါဗျ။တဘိုးနဲ့မြူအိုးတွေရှင်းနောက်ထန်းထားတဲ့အညာသားကြီးရဲ့ဟန်ပန်မှာຫນွေပကြီးကားတစ်ချက်အတွက်စုပ်ချက်တစ်ခုဖြစ်လှပလို့နေပါဗျ။ကလိုင်းဝင်ကြီးပရိသရာစာရဲ့ကြပြမှာကလိုင်တာလွယ်လို့တက်တည်နေလေလို့ဆိုထားပါဗျ။မှန်ပါတယ်ထန်းတက်သမားကကလိုင်ဆောင်ရပါတယ်။ကလိုင်ဆိုတာကတော့ဝါနှချောင်းကိုပူကကျိုးနဲ့ချီထားပြီးထန်းပင်ပေါ်ထိုင်ရာခုံဖြစ်အသုံးပြုကြရပါတယ်။ထန်းပင်ဟာအလုံးတုပ်ပြီးရေတိုက်စားမှုဒဏ်ကိုကောင်းကောင်းခံနိုင်တာကြောင့်မြေကမ်းပါပြိုကျမှုမဖြစ်ပွားအောင်ဟန်တားပေးနိုင်ပါတယ်။ရှည်လျားတဲ့အမြင့်ပေကြောင့်ခံတက်ဆောက်ရမှာလည်းအလွန်အသုံးဝင်လှပါတယ်။ကုန်းမောင်ခေ1133ခုနှစ်မှာမုတ်ဆိုးဘိုရွာစားဦးအောင်စရာကဟန်တာဝရီမွန်တို့ကိုတွန်းလှန်ရာမှာထန်းလုံးခံတက်အခိုင်မှာတိစောက်ခဲ့တယ်လို့ဆိုပါတယ်။ထန်းလုံးပေါင်းများစွာနဲ့တိစောက်ခဲ့ပြီးလက်နက်လူသူစင်မြင်အများအပြားထန်းလုံးကန်တက်တဲ့စူဆောင်းထရှိခဲ့ပုံဟာသမိုင်းမှာနာမည်ကျော်လှပါတယ်။ဗကန်ကျောက်ဘရောင်းလမ်းဘေးကထန်းတဲတွေကလည်းအညာရဲ့အလှကိုဖော်ကျူးလို့နေပြန်ပါတယ်။ထန်းမင်ကထွက်ရှိတဲ့ထန်းရွက်ကိုအမိုးကဖြစ်အသုံးပြုထားသလိုထန်းလက်ထန်းဘူးတို့နဲ့ပြုလုပ်ထားတဲ့တောင်ထိုင်ကုန်တို့လည်းရှိပါတယ်။နွားလှပုံတွေ၊လဲပိန်ဝိုင်းကြီးတွေ၊ခမောက်ကြီးတွေနဲ့အလှဆင်ထားတဲ့ထန်းတဲတွေမှာအထက်အညာအငွေသက်ကိုခံစားရနိုင်ပါတယ်။ထညက်၊ဇီးရုပ်ထန်းရည်စတာတွေအစုံလင်ရတဲ့အတွက်အနားယူအပန်းဖြစ်စရာနေရာတစ်ခုဖြစ်လို့နေပါတယ်။ထန်းပင်ကိုပတ်ပြီးစောက်ထားတဲ့ကြောင်လင်လှေကားတွေလင့်စင်တွေကပြည်ရင်းခီးသွားများကိုသာမကပြပခီးသွားတွေကိုပါဆွဲဆောင်လို့နေပြန်ပါတယ်။ချုံမြိန်လှတဲ့ထန်းရည်ကလည်းလာရောက်သူတို့ရဲ့ရှင်ကိုဘဝင်အေးစေပါတယ်။ထန်းပူကရတဲ့ထန်းရည်ဟာကျမ်းမာရေးရှူထောင်ကကြည့်ရင်အကျိုးကျေးဇူးများလာပါတယ်။တန်ဆေးလွန်ပေးဆိုသလိုချင့်ချိန်တောက်ဖို့တော့တိုက်တွန်းမရစေ။ထန်းရည်ဟာအပူပုတ်ကင်းစင်နဲ့စီးရှင်စေတယ်လို့ဆိုကြပါတယ်။
วิตามินเนตตุระจวาราจังเซติชูเรอลโลโพอทาวกูปิวบาเรอีเบียซันดาเนฉิเดละเตจัมมาเยตวอทูปันโมเปบาเรทันยีมาอโชเนอคาชิบีมุนเตนีมจอเกมาตอกตองบากทันยีอโชโกยาชินายมาเรมุนล้วยเจิมมาอเนเนจะเนเรตวทันยีอยาตากะคาตัดลาเรลุสูจาบาเรเลจั่วกินพ้าต้าจ่อรุเนอิมตะมะไล่ผละบาเรทันยีโกจูฉะปิยาชิลาเดทะญะฮาเมมะทุกกုံซิสิลุสูยามาบาทันยีโกมีเนจูฉะกะอี้คันบีตะคาซาอะลงลุยริลงกาหนีปะจายาบาเรทะญะโกซีมะจีโรเนโยกาซีทะญะมะจีทะญะปิลุจาบาเรทะญะกาเมมะตะยีซาบายมามะปามะผิดบาเบทะมินซาบีไรทะญะซาบากาอินชองซีเดอะซาจีซีเดลุมัดยูจาบาเรทัญญะซุยกั่วมาจีมาบีเวลูอาญาปะจาบาระทัญญะผู่ทัญญะญูอภิทุโลจาราญาบาระจาวปะรองทัญญะหานำเมจ่อบาระทัญญะเนปิโลดเตเมม้ามุฏฎีการ่อมุฉูตวินมุลละกอกฉูซันมุสีจ่อมุลงยีบอตากูสะติภิอะมิ้วส่งหลาบาระอะคูคาทัญญะโกอะหม่องภิซีกั่วแชทรินเนจาบาระปะเกนหล่าหล่าลีเนเมม้ายูยาซาเซียทัญญะหาปีปาปุละซามุนภิเนียอยู่เนบาบีနှင်းဝေတဲ့စောင်းမနက်ခင်းမှာမီးပုံဘေးကထမ်းမြစ်ရဲ့မွေးရနံ့ကိုရှောင်လွှဲဖို့အင်မတန်ခက်ပါတယ်။စောင်းနဲ့ထမ်းမြစ်ဟာတွဲလျက်အတူရှိပါတယ်။ထမ်းသီးဆေးမှထွက်ရှိတဲ့ထမ်းမြစ်ကိုပြုတ်စားကြသလိုမီးဖုတ်ပြီးလဲစားသုံးကြပါတယ်။ထမ်းမြစ်ဟာဆေးထက်နဲ့ဂုံသက်တိရှိသလိုအမြင့်တက်ပေါ်ကျွယ်ဝါလာပါတယ်။ဝမ်းမှန်စေတဲ့အတွက်ဝမ်းချုပ်တက်တဲ့ကိုယ်ဝန်ဆောင်တွေနဲ့အထူးသင့်လျော်ပါတယ်။တရေသားကိုအထောက်ပံ့ပေးနိုင်တဲ့အပြင်တအိမ်ကျန်းမာရေးအတွက်လည်းစေးတက်လက်ဖြစ်လို့နေပါတယ်။အစီနဲ့ပရိုတင်းဓာတ်ပါဝင်နေလို့ဝေကင်းအတွက်လည်းအကျိုးပြုပါတယ်။ထန်းသီးနုနုလေးတွေကလည်းတခုတ်တရစားရမယ့်အစားအစာတွေမှာပါဝင်ပါတယ်။ချိုပြီးဝါရတာတထုပ်ထုပ်နဲ့မို့စားကျင်စပွဲဖြစ်လို့နေပါတယ်။ထန်းပင်ကထိပ်ပြားကစားလို့အမြင့်အခြေထိအသုံးဝင်လာတဲ့ဖြင့်ယခုအခါမြမမေကထန်းပင်ကိုခုတ်လဲပြီးပြပဖို့ကုန်ကျန်းဖြစ်စီးပွားရေးသမားများကမျက်စိကျလာကြပါတယ်။ထန်းလုံးသားကိုခွဲကလူအသုံးဆောင်ပြုလုပ်ကြတယ်လို့ထန်းပင်အရင်ပိုင်းကိုစက္ကရိယာအကူအညီနဲ့ပါကေးပြုလုပ်ကြပြီးမှတွင်းကုန်အဖြစ်မြမမေပေါ်ပြန်လည်တွင်သွင်းကြပါတယ်။အင်မတန်ကိုမှခံရခက်စရာကောင်းလာပါတယ်။နှစ်ရှည်တီးပင်ဖြစ်တဲ့ထန်းပင်ကိုအတိုင်းစားမဲ့ခုတ်တွင်ရှင်းလင်းမယ်ဆိုရင်အညာထန်းတော်အလားဟာရုပ်ဆိုးအကြီးတန်လာမှအသေးချပါပဲလူသားတွေကိုကြိုးပြုနေတဲ့ထန်းတော်မပြတ်သုံးဖို့အရေးတာဝန်ရှိသူတွေနဲ့ထန်းတော်ပိုင်ရှင်တွေတတိမူတင်လာပါတယ်ဒါမှလည်းထန်းတက်သမားတို့ဘဝထန်းတော်အလားဟာကဘာကုန်ကျယ်တည်၍တည်ရှိနေမှာပဲဖြစ်ပါတယ်ဒီတစ်ခါမြမထန်းချောင်းကိုမျှဝေပေးလိုက်ရပါတယ်နောက်နောက်မှာလည်းမြမမကြီးကအဖိုးတန်အပင်လေးကြောင့်တင်ဆက်ပေးသွားမှာမို့အားပေးကြပါအောင်နော်